မြန်မာပညာရေးစနစ်မှာအလွတ်ကျပ်ပြီးတော့စံပွဲဖြစ်ဆိုတဲ့စနစ်ကြောင့်ပညာရေးနှိမ့်ချနေတာကိုပြုပြင်ဖို့လိုအပ်နေပြီလို့ပညာရှင်တို့နဲ့ကျောင်းသားမိဘတွေကဝေဖန်သုံးသပ်နေပါတယ်။ဒီသတင်းကိုတော့ဥထွန်းကျော်ကပေးပို့ထားပါတယ်ခင်ဗျာ။2012နဲ့2013ခုနှစ်တည်းမှာပညာရေးဘတ်ဂျက်ကိုတိုးမြှင့်သုံးစွဲခဲ့ပေမဲ့ပြောင်းလဲမှုမရှိတဲ့အပေါ်ပညာရှင်တွေကကုလသုံးသပ်လိုက်တာပါ။ကျွန်တော်တို့နိုင်ငံရေးပညာရေးကျသွားတာဒီအလွတ်ကျပ်ပြီးဖြည့်တဲ့စာမွေးစနစ်ကြောင့်ပညာရေးစနစ်ကျသွားတာ။အဲဒီစာမွေးစနစ်ကိုပြင်ဖို့လိုတယ်။နောက်တက္ကသိုလ်ဝင်ခွင့်ပြင်လိုက်ဖို့လိုတယ်။နောက်တစ်ခါကျောင်းသားတွေရဲ့ဒီတည်ယူမှုပတ်ဝန်းကျင်ကိုဖန်တီးဖို့လိုတယ်။ကျောင်းသားတွေပျော်ရွှင်တဲ့ပတ်ဝန်းကျင်အဆောင်အဦနဲ့ဖြည့်ရမယ်။နောက်ကျောင်းသားတွေဖွဲ့စည်းခြင်းနဲ့ကျောင်းသားသမဂ္ဂတွေအနုပညာအသင်းတွေအားကစားအသင်းတွေလွတ်လပ်စွာဖွဲ့စည်းပိုင်ခွင့်ရှိရမယ်။တက္ကသိုလ်ဆရာတွေလွတ်လွတ်လပ်လပ်ဖွဲ့စည်းနိုင်ခွင့်ရှိရမယ်။အဲဒီလိုမျိုးပညာရေးရဲ့ဒီလွတ်လပ်တဲ့ပတ်ဝန်းကျင်မျိုးဖန်တီးပေးဖို့လိုတယ်။ဒါပြင်ပညာရေးစနစ်တိုးတက်ပြောင်းလဲခြင်းမရှိတာဟာအရေးစနစ်ဟောင်းတွေရဲ့ဆိုးကျိုးပြင်ပညာရေးမှာအဓိကကျတဲ့ဆရာဆရာမတွေရဲ့လစာငွေနှက်ပါမှုနဲ့လည်းသက်ဆိုင်နေတယ်လို့ထင်မြင်ယူဆချက်တွေပေးနေကြပါတယ်။ဆရာဆရာမတွေကိုစာဝတ်နေလေးပြည်လဲအောင်လို့အစိုးရအနေနဲ့ဟိုစားပေါ့လစာတွေပို့ပေးပြီးတော့ဆောင်ရွက်ပေးမှဆိုရင်ကျွန်တော်တို့ပညာရေးစနစ်လည်းနည်းနည်းလေးပို့ပြီးတော့တောက်ပြောင်လာလိမ့်မယ်လို့ကျွန်တော်ယူဆပါတယ်။အဲ့ဒါလေးပြောခြင်းလဲဆရာဆရာမတွေကိုလစာတူပေးလို့ဘယ်ပြည်သူကမှအပြစ်ပြောမှလည်းမဟုတ်ပါဘူး။မြန်မာနိုင်ငံမှာပညာရေးစနစ်ကိုအမျိုးမျိုးစံသက်အသုံးပြုခဲ့ပေမဲ့အသုံးချပညာတော့ဖြစ်မလာသေးဘူးလို့ကျောင်းသားမိဘတူကသုံးသပ်ထားပါတယ်။ကျောင်းပြီးပြီဆိုရင်အဲ့ကလေးရဲ့ဥပမာပေါ့ physics ယူရဲဆိုလို့ရှိရင်ကျွန်တော်တို့ရှိမှ physics နဲ့ပတ်သက်တဲ့အမော workshop physics နဲ့ပတ်သက်တဲ့ fee ပေါ့တကယ်ပြတ်မြတ်မရှိဥပမာပေါ့ chemistry ဆိုလဲ chemistry မှာဟိုအတုသက်ဆိုင်ရာဘာသာရပ်အလိုက်နေရာတစ်ခုကိုတိတိကျကျမချပေးနိုင်ဘူးကျွန်တော်ထင်တယ်အရင်ကပညာရေးနဲ့ကျန်းမာရေးခန္ဓာကိုနိုင်ငံဝင်ငွေ 8.8 ရာခိုင်နှုန်းအသုံးပြုခဲ့ပြီး2017 2012နဲ့2013ခုနှစ်ပညာသင်နှစ်တွေမှာပညာရေးခန္ဓာအတွက် 5.4 ရာခိုင်နှုန်းတိုးမြှင့်သုံးစွဲခဲ့ပါတယ်ကျွန်တော်ထွန်းကျော်သတင်းပေးပို့ထားတာပါ